ဟုတ်ရဲ့ညာဘာမင်းဒီညာ Adobe Avid စီစဉ်ဗီဒီယိုဒီဇိုင်နာညာလုံးမင်္ဂလာပါခင်ဗျာဆက်ဒီတစ်ဆက်ပေးမယ်ပြရတဲ့နည်းလမ်းရဆိုလို့ရှိရင်ဒီ Adobe Avid စီစဉ်ရဲ့ဘောနော်ဒီမှာဆိုရေးဆရာပါကိုရှင်းပြထားလို့ဆိုရင်ဒီအမြန်သွားတဲ့နည်းလမ်းလေးတစ်ခုကိုဆရာရှင်းပြထားတယ်ပေါ့ဒီအမြန်သွားတဲ့နည်းလမ်းမှာဆိုရင်ဆရာအဓိကဘာကိုကြားလဲဆိုရင်ဆရာတို့ဒီလမ်းလျှောက်တဲ့အခါအမြန်သွားတယ်ပေါ့နော်ဒီကာရက်တာလေးကဒီအားရဆိုလို့ရှိရင်ဘယ်လိုနေရာမျိုးမှာရက်ကူလို့ရမယ်ဆိုလို့ရှိရင်ဒီတခိုးဇဝင်ကန်းလေးပေါ့တခိုးဇဝင်ကန်းဒီမှာဒီအမြန်သွားတဲ့ပုံစံလေးကို Adobe Avid စနဲ့ဘယ်လိုမျိုးဖန်တီးမလဲဆိုတာကိုဒီမှာလေ့လာရရတယ်ပေါ့နော်နောက်တစ်ခုအနေနဲ့ဒီမင်းသားနေပြီးတော့တနက်ချိန်လာတဲ့လူဆိုးရှိကိုဒီအမြန်သွားပြီးတော့အဲ့တနက်ကိုလူတယ်အဲ့လိုမျိုးကာရက်တာလေးတွေအဲ့လိုစင်းလေးတွေကိုတို့ကရိုက်ကူလို့ရတယ်ပေါ့နော်ဒါပေမဲ့ဒီမှာရတဲ့ဆရာ Spirit နည်းလေးနဲ့ဒီသဘောတရားလေးနဲ့ဆရာရှင်းပြလာတာပေါ့နော် Adobe Avid စစ်နဲ့ဘယ်လိုမျိုး speed တင်လို့ရမလဲဆိုတာကိုဒီသင်ခန်းစာမှာအသေးစိတ်လေးလာမယ်เนาะဒါပေမဲ့ဒီပြုလုပ်တဲ့နည်းလမ်းလေးကိုသိဖို့အတွက်ဆရာသဘောတရားလေးပြပြမယ်เนาะဒီပြုတဲ့နည်းလမ်းလေးကိုအရင်မလေးလာခင်နံပါတ်ဘာကိုလေးလာမယ်ဆိုဆရာတို့အရင်ဆုံးသူကလမ်းလျှောက်တဲ့သဏ္ဍာန်ကို speed တင်ရမှာเนาะအဲ့တော့ဆရာဒီမှာလမ်းလျှောက်တဲ့ပုံစံတန်လေးကို speed ဒီ keyboard ကနေပြီးတော့ control ရဲ့ရှက်ရဲ့ D ရဲ့နဲ့ဆရာ၃ခုနဲ့တွဲပြီးတော့ဖြတ်တယ်ဖြတ်ပြီးတော့အဲ့ဒီအပိုင်းလေးကိုဆရာဒီ speed လုပ်တယ်အဲ speed လုပ်တယ်ပေါ့เนาะအဲ့တော့ဒီမတည့်ရက်တဲ့ပုံစံတန်ကိုစာပြီးတော့မလို့တော့လမ်းလျှောက်တဲ့ပုံစံလေးကိုပဲဆရာစပီလုပ်ပါ Okay เนาะအဲဆိုရင်အားလေးကိုတည်တိုင်းရပြီเนาะဒီဟာလေးကိုလေ့လာလို့ရတယ်သင်ခန်းစာလေးကိုတရားကြည့်လိုက်ရင်တော့သဘောပေါက်သွားမယ်ဒါပေမဲ့ဆရာပြောတဲ့သဘောတရားကလမ်းလျှောက်သွားတဲ့ပုံစံလေးကိုပဲသူကစပီလုပ်မှာဖြစ်တဲ့ကြောင့်အဲ့ဒီအပိုင်းလေးကိုပဲဖြတ်ပြီးတော့စပီလုပ်ကအဲလိုသဘောပေါက်ရဆရာဒီလိုက်ပြီးတော့လေ့လာကြရမယ်ခင်ဗျာโอเคခင်ဗျာ Adobe Avid စနဲ့ Celery Design ဆွဲမယ်ဆိုလို့ရှိရင်အရင်ဆုံးဗီဒီယိုကိုဒီ project banner တွေကိုထည့်ထားမှာဖြစ်တယ်အဲ့တော့ဗီဒီယိုကို project banner တွေကိုထည့်ထားပါဒီမှာအပ်ပြီးလို့ရှိရင်ဒီမှာဆရာကအတန်လေးထည့်ထားပြီးဒီအတန်ကိုလည်းယူထားလိုက်ပါတော့ဒါပေမဲ့ဒီဗီဒီယိုကိုတော့ composition တစ်ခုမတီးဆောက်ပဲနဲ့ရှေ့အတိုင်းပဲ composition icon နဲ့ကိုဒီဗီဒီယိုကိုဆွဲထည့်လိုက်ပါဆွဲရပြီးလို့ရှိရင်ဆရာတို့ကဒါကအမြန်သွားအောင်လုပ်ရနေဆိုတော့ဒီဗီဒီယိုလေးကိုကြည့်လိုက်ပါအောင်ဒီဗီဒီယိုမှာတို့ကဘာလုပ်မယ်ဆိုရင်သူ့ကိုအမြန်သွားအောင်လုပ်မယ်အမြန်သွားအောင်လုပ်မယ်ဆိုလို့ရှိရင်ဆရာတို့ဘလို့ pro idea မျိုးတွေလုပ်မယ်ဆိုရင်အားလုံးတရားလက်ချောက်ကြည့်ပါတော့အဲ့မှာဆိုရင်ဆရာမှာလမ်းသွားတဲ့နေရာလေးနဲ့ဖြတ်တဲ့နေရာလေးကိုဆရာပြထားတယ်ဟိုပြေချာမြင်အောင်ကြည့်နော်ဆရာတို့မှာဆိုရင်ဒီကနေဒီမှာရက်နေတယ်ဒါရက်နေဒီကဒီတိရက် indicator ကိုကြည့်ပါတော့ indicator မှာဒီတိမှာရက်နေတယ်အဲ့ဒီကနေစပြီးလာမယ်လာမယ့်နေရာတန်းတန်းမှာတစ်ချက်ထောက်ပြီး keyboard ကနေပြီးတော့ control ရဲ့ချက်ရဲ့ D ရဲ့ကို၃ခုစလုံးတွဲနေလိုက်ပါပြက်သွားတယ်လားစားလာတဲ့နေရာမှာပြက်သွားတယ်အပီဆရာတို့မှာဒီ indicator တစ်ပတ်လေးဆွဲလိုက်မယ်ဆွဲပြီးဒီနားမှာသူရက်တယ်အဲရက်တဲ့နေရာမှာရက်တဲ့နေရာတန်းတန်းမှာ indicator ထားပြီးတော့ keyboard ကနေပြီးတော့ control ရဲ့ရှက်ရဲ့ D ရဲ့ကိုတွဲနေလိုက်ပါပြက်သွားတယ်အဲ့ဒီပြက်သွားတဲ့ဟာကိုဆရာကဒီပြက်သွားတဲ့ဒီအပိုင်းလေးဆရာဒါကသူလမ်းသွားတဲ့အပိုင်းလေးဆရာလိုချင်တာဟာလားဒီလမ်းသွားတာကို speed တင်မှုအတွက်ကြောင့်ဒီနေရာ editor လေးတစ်ချက်ထောက်ပြီး keyboard ကနေသူ့ကိုဟိုအနာလေးခေါ်လိုက်ခေါ်ပြီးတော့ဘာလုပ်မလဲ name ပြောင်းပြီးလဲ SPEED speed 1လို့ပြောင်းပြီးလိုက် okay ရမယ်နော်နောက်တစ်ခုနေနောက်တစ်ခုထပ်ပြောဒီနားမှာ तू อ่ะဒီနားရောက်ရင် तू ရက်သွားတယ်ရက်သွားရင် indicator တစ်ပတ်ဆွဲမယ်ဒီကစလာလေးတန်းတူတာဒီမှာစလာပြီးတော့အဲ့ဒီနေရာလေး indicator ထားပြီးတော့ keyboard ကနေပြီး control ရဲ့ shift ရဲ့ d ရဲ့ကိုတွဲနေလိုက်အဲဒါပြက်သွားပြီပြက်သွားပြီးတော့မှဆရာဒီမှာ तू ကိုဘာ name ပြောင်းမယ်ဆိုရင် move to move to လို့ပြောင်းလိုက်မယ်အဲဒီမှာကျတော့အောက်ကဟာတော့ဆရာဒီမှာ move 1ပေါ့အဲMOV mu 0အဲဒီအလေမှာကြတော့ mu အလေကဒီနေရာဒီအလေကပါလဲဆိုဒီအလေကဒီနားမှာရက်သွားတယ်အဲ့ဆိုဒီနေရာရက်တဲ့ဟာလေးဆရာပါ mu 2လို့ရေးမယ် MOV mu 2 Okay ဒါလေးက mu 2လို့ရေးတယ်ဒါက mu 1ဒါ mu 1 MOV mu 1ဒါလေးက mu 2နော်ဒါကြတော့ speed เนาะ speed 1အဒီလမ်းလျှောက်ရ speed အဲ့ဒီဆက်တယ်မှာဒီကရက်သွားတယ်ဒီကနေဆလာတယ်ဒီတန်းတန်းလေးဆလာမယ်ဒီကြီးရက်မယ်အဒီဒီရက်နေရဒီနေရာလေးအင်ဒီယန်ထားပြီးတော့ keyboard ကနေ control ရဲ့ shift ရဲ့ D ရဲ့ကိုတွဲနေလိုက်မယ်ဒါလမ်းလျှောက်တဲ့နေရာเนาะအဲ့ဒါလေးတစ်ချက်ထောက် keyboard အနာလေးခောက်ပြီးတော့ speed speed 2လို့ရေးပြလိုက်မယ်အဲ့ speed ပဲနှစ်ခုရပြီနှစ်ခုရပြီเนาะနောက်ပြီးသူ indicator နဲ့နောက်ဆုံးမယ်
ဆိုပြီးတော့ဒီအဲဒီနားနေဆက်လာမှာအဲ့နေရာမှာတစ်ချက်ထောက်ပြီးတော့ keyboard က control ရဲ့ဒီရဲ့ shape ရဲ့ကိုတွဲနေလိုက်ပါတွဲနေပြီးလို့ရှိရင်ဆက်တော့မှာဒီမှာဆိုရင်သူ့ကိုဒီနေရာလေးပေါ့အဲဒါလေးဒီနေရာလေးမှာထားထားပြီးတော့အဲ့ပါလေဒါကြတော့ဆက်တော့ဒီနိုင်ရက်တဲ့နေရာလို့သဘောထားတယ်နောက်တစ်ခုဒီဘက်ရှေ့သွားတဲ့နေရာလေးဒီနိုင်ရက်မယ်ရက်ဆိုအဲ့ဒီနေရာတနက်မှာအင်နေထားပြီးတော့ control ရဲ့ shape ရဲ့ဒီရဲ့ကိုတွဲနေလိုက်ပါနေပြီးဒါလေးကိုတစ်ချက်ထောက် keyboard ကအန်နာလေးခေါ်ပြီးတော့ SPEED speed တတိပေါ့အဲအဆူရမယ်โอเคနောက်ပြီးဒါလေးကိုဒီနားလေးဆွဲဆွဲပြီးဒါရက်နေတယ်ဒီရက်နေတယ်အဲ့ဒီပဲဆက်လာမယ်အဲဆက်လာနေနေတနက်မှာအင်ဂျင်ထားလာပြီး keyboard နဲ့ control ရဲ့ shape ဒီရဲ့တွဲနေလိုက်အဲဒါကြတော့ move ဖိုက် okay เนาะ as a move ဖိုးပေါ့เนาะ mob move ဖိုးဒါ move ဖိုး move ဒီ move 1 move 2 move 3 move ဖိုးပေါ့အဲဟုတ်အဲ့ဒီသူအင်ဂျင်တော့နေနောက်ဆုံးမယ်နောက်ဆုံးပြတာဒီရဲ့တွားမယ်ဒါတွားနေတယ်ဒီရဲ့ရက်တဲ့နေရအဲအဲ့ညတနက်မှာ keyboard control ရဲ့ shape ဒီရဲ့တွဲနေလိုက်ဒါအဒီရလေးတို့ကဘာလုပ်မယ်ဆိုဒီ lens shot တဲ့ရလေးတို့ကkeyboard အနာခေါ်ပြီး speed လို့လိုက်မယ် SPEED speed လို့နာမည်ပြောင်းလိုက်မယ် speed 4ပေါ့နော် okay ရမယ်နော်နောက်တစ်ခုအနေနဲ့ဒီမှာဆိုရင်ဒီနေ့ရက်မယ်ဒီကနေ့ရက်လာပြီးဒီဘက်ဆက်လာမယ်လန်တန်အဲဒီကနေ့ဆက်တစ်ချောင်းမနေတဲ့တနက်မှာ keyboard ကနေရော indicator ထား keyboard control ရဲ့ shape ကိုတွဲနေလိုက်တွဲနေပြီးလာရှင် तू ဟာသူ့ကိုတော့ဘာမှမပြောင်းဒါရက်တဲ့နေရာမလို့မပြောင်းအောင်ဒီဘက်ကိုဆက်သွားမယ်အဲဒီဘက်လန်ချောက်တဲ့အထိအဲဒီမှာ keyboard ဒီနေ့တနက် keyboard control shape ကိုတွဲနေလိုက်အဲဒီမှာအောက်ကဟာလေးကိုအနာခေါ်ပြီးတော့ SPEED speed ဘယ်လောက်လဲဖိုးပြီးတော့ 5 ပေါ့အဲအဲ့လိုမျိုးရေးရေးပြီးဒီဘက်ကြည့်လိုက်ဒါဒီဘက်ကမရှိတော့ဘူးအဲပြီးသွားပြီအဲ့ဆိုဆက်လို့ဒီမှာဆိုရင်ဘာကိုလောက်ရမယ်ဆိုရင်ဒီမှာဆက်လို့အားလုံးတရားကြည့်မယ်နော်ဒီ speed 1ကိုဆက်လို့တစ်ချက်ထောက်မယ် right click ထောက်မယ်နောက်ပြီးတော့လို့ speed တွေကိုဆက်လို့ကပြင်ပေးရမယ်ဒီ lens shot ရဲ့ speed တွေကိုဆက်လို့ကအမြန်လျှောက်မှာမလို့ပြင်ပေးရမယ်အဲ့တော့သူ့เนี่ยတစ်ချက်ထောက်ပြီးkeyboard ကနေပြီးတော့ right click ထောက်မယ်သူ့တစ်ချက်ထောက်ပြီး right click mouse နဲ့ right click ထောက်မယ်ထောက်ပြီးရလို့ရှိရင်ဆက်တော့မှာဆိုတိုင်းနေရမှာဆက်တော့ဒီမှာ time stress လို့ရတာလေးကိုတစ်ချက်ထောက်ပြီးလိုက်ပါအဲ့မှာဆက်တော့ brown 20လို့ရေးပြီးလိုက်အပီ okay ပြီးလိုက် okay အဲ့ဆို speed 1ပြီးသွားရင်နောက်တစ်ခု brown speed 2 speed 2နေရမှာအင်ဂျင်တန်းထားထားပြီးသွားရင်ဆက်တော့မှာ right click အဲ့ဒါရှုပ်ကုန်လိုက်မယ်နော် okay အဲ့ဒါဆက်လို့ရှုပ်ကုန်လိုက်မှကြာဖြစ်တဲ့အတွက်ကြောင့်မလို့ဒီနေရာတစ်ခုပြီးသွားပြီအဲ့ပြီးဆက်ဒီနေရာအဆုံးတနက်မှာဒီဘက်ကဗီဒီယိုလေးကိုဆွဲလိုက်မူဒူလေးကိုဆွဲကတ်ထားပေးလိုက်အပီဒါလေးကိုဆွဲကြည့်လိုက်အဲ့ဆိုဒီဟာလေးနောက်ဆုံးလိုက်အောင် okay နော်အဲ့ဒါဆွဲဒါလေးကိုတွဲဆွဲကျင်လိုက် okay အဲ့ဒီရမယ် okay နော်အပီအဲ့ဒီရပြီးတော့နောက်တစ်ခုတမှာဒီဟာ speed ဒီ speed 2ကိုဆက်လို့ right click ထောက်မယ်ဆက်လို့မှာ time မှာဒုနာကတိုင်းပဲ time straight လေးကိုတစ်ချက်ထောက်ထောက်ပြီးဒီနေရာမှာဘလောက်ပြီးရမယ်20ရေးပေးလိုက် okay ပေးလိုက်အဘိဆာရိုဒီဗီဒီယိုလေးဆရာတို့ကမောက်လေးနဲ့ဖြီးဒီရှေ့လေးဆွဲချပေးလိုက်အဲဒီနေရာမှာအင်ဂျင်တန်းထားမယ်ထားပြီးတော့ဆရာတို့ကသူ့ကိုကြည့်ကြည့်လိုက်မယ်အဲဆိုโอเคနောက်ဆိုလိုက်မယ်โอเคအဲဆိုရပြီအဲ့လိုမျိုးလေးအကွက်တီးပြောင်းထားပေးရမယ်နော်ဒါပြီးတော့ပြန်ဆွဲချင်းကျွင်းပြီးဆရာတို့ကသူ့ဒီကိုနည်းနောက်ဆုံးမယ်နောက်ဆုံးပြီးဒီဗီဒီယိုမူတတီကိုဒီနားလေးဆွဲကတ်လာမယ်โอเคအားလုံးတရားလိုက်ကြည့်နော်အမှဒါလေးဆွဲချလိုက်မယ်အားလုံးဒါလေးနည်းနောက်ဆုံးမယ်okay အဲ့ဒါမရတော့ဘူးအဲ့ဒါဒါလေးတော့ damn လောက်ပဲထားထားလေးရပြီ okay အဲ့ဒါဆိုအားလုံးပဲရမယ်နော်နောက်ခုဆက်တော့မှာ speed ဘယ်လောက်လဲ speed တတိအဲ့ဘော work လေးထောက်မယ်နောက်ပြီးရင် time ကနေပြီးတော့ time strict ကိုထောက်ပေးလိုက်အမှ robbie ရမယ်20ရေတို့က speed တွေကိုတို့ကပဲလက်လျှောက်ပြီးတော့ဘာလို့လဲ change ပေးရမယ် okay အဲ့ဒါပြီးသူဒီညာလေးဆွဲကျင်းလိုက်မယ်ဒီညာလောက်လောက်မှာသူဒီကြားလောက်မှာဆက်တို့တွေကဘာလို့ပေးရမယ်ကြည့်မယ် okay quality ပြောပါပြီအပြီးနောက်ပြီးဒီ move ကိုဒီညာလေးဆွဲလာလိုက်ဒီလောက်လောက်လေးဆွဲကတ်လာလိုက်အဲ okay ဒီကြားထဲမှာ quality ဖြစ်မဖြစ်ကိုဒါလေးကိုဆွဲပြီးတော့ကြည့်မယ်။ Okay. အဲဆို quality ဖြစ်လာပြီ။အဲ့လိုဆိုရတယ် quality ဖြစ်တော့ဒါပေမဲ့ quality ထားတာပိုကောင်းတယ်နော်။ Okay. အဲ့ပြီးနောက်တစ်ခုဒါပါ speed 5. speed 4. speed 4မှာ work click ထောက်အောင်ဆက်တူမှာ time ကနေပြီးတော့ပြန်သွားမယ်ဆိုရင် time strict ကိုထောက်ပြလိုက်။ Okay. အဲ့မှာ20လောက်ရေးပြမယ်။ Okay. အဲ့ဆိုဒါဆိုသေးဝိုင်အပြီးသူ drone ဆက်တူဆွဲချင်းပြလိုက်။တစ်ခုချင်းဆက်တူသေးချာလေးလုပ်မယ်နော်။ဒီကြားထဲမှာသူ့ကိုဘာလုပ်မလဲချိန်ပြမယ်။okay quality ကြားတယ်အဲဆိုရင်နောက်တစ်ခုတခြားဒီဘက်ဗီဒီယိုလေးကိုဒီလိုလေးဆွဲကျင်းလိုက် okay နော်အောင်ကြည့်ကြည့်အောင်လို့သူ့ကိုဆွဲပြီးချိန်မယ် okay အဲဆိုရင်တော့ဆိုရင်ရပြီနော်အဲဆိုရင်ရမယ်အပီဆောက်တော့မှဆိုရင်ဗလာလေးပေါ်ဆွဲတင်အောင်မယ်အရှိမကြံသေးတယ်ဒါပြော speed 5 right click ထောက်မယ် time ကနေပြီးတော့ဆရာတို့မှ time speed လေးထောက်ပြီးတော့20ပေးမယ် okay နာမည်လေးတွေပေးနော်အပွဲဒါလေးဆိုဆွဲကျင်းမယ်okay ဒါအဝင်ကြပြင်းမဖြစ်ကိုသူထောက်ပြီးတော့ဆရာတို့မှဒီ zone နဲ့ကြည့်မယ် okay ဖြစ်သွားပြန်ပြီအဲ့ဒီဒီဘလူးလေးဆရာတို့ဆွဲကျင်းလိုက်တော့ဘောပေးဆုံးလေးမှာ okay နော်အဲ့ဆိုအားလုံးဒီဆရာတို့ဒီ composition ကိုဒီဒီဆွဲခေါ်လာပြီးတော့ဆရာတို့မှ trying to compose ဒီပေါ်လေး right click ထောက်မယ် trying composition to all area ကိုပြီးလိုက်ရုံပဲ okay
asu cellular ya maya bau la ya tua le tapi me tu ada tu sepi be tu lai da be shi de tapi tu memian de tu la memian de de tu jau saru be effect ku tu me so tu bo ku saru wa tetchat thaw me sepi wa on tetchat thaw bi saru ma effect ga ni bi lo saru ma time ga ni bi lo be tua me so yi cc forward motion blue cc4 motion blue ko saru wa tetchat thaw bi lai အမတော့ speed 1 ပါနော် cc4 motion ကိုတစ်ချက် effect ကိုတစ်ချက်တောက်ထပ်ပြီးဆက်လုပ်တယ်မှာဒီနေရာလေးကိုသွားမယ်နောက်ပြီးဒီနေရာလေးကိုသွားမယ်သွားပြီးအဲဆက်တာလေးကိုနည်းနည်းအောက်ဆွဲချဆွဲချပြီးဆက်လုပ်တယ်မှာ cc4 motion effect မှာနော်တင်ပြပြီးမယ်နော်ဒီမှာနော်ဒီကနေပြီးတော့ပြသွားဒီမှာ d ကိုသွားမယ်ဒီ speed 1သွားသွားပြီးဒီမှာ effect ကိုသွားသွားပြီးဆက်လုပ်တယ်မှာ cc4 motion blue ကိုသွားမယ်သွားပြီးဆက်လုပ်တယ်မှာဆိုရင်ဒီနေရာလေးမှာဆရာတို့က250ကိုသူ့အကဲဆုံးဆွဲလုပ်ပြီးလိုက်255ထိပဲရှိတယ် motion ကနော်နောက်ခုအနေနဲ့ဆရာတို့မှာဒီ360မှာကြာတော့ speed မပြည့်မချင်းမဝါးဝါးဗီဒီယိုကြည့်တော့တို့လားဝါးဝါးတို့လားအဲမဝါးမချင်းကိုဆရာတို့ဆွဲထုတ်ပေးလိုက်ဝါးဝါးတို့လားနော် okay ကိုဝါးဝါးဝါးတို့လားတွေးရလိမ့်မယ်နော်အဲ့လိုပြောပါတယ်အဲ့တော့ဒီလိုမျိုးလာရင်ဘယ်လိုလာဆိုတော့ဒီနေ့တော့အဲ့လိုဝါးပြီလားအဲ့အဲ့လိုဝါးပြီးတော့တို့လားတွေ့တယ်နော် okay အဲ့ဒါလေးလို့ရအဲ့ဆိုဆရာတို့က speed 1တစ်ခုမပြီးဝါးလားပြီးွားပြီနော်ဒါပေမဲ့ဆရာဒီမှာကို1030ထားဒီမှာ255တော့ထားပေးရမယ်1030ရယ်ဆိုတော့ကိုရက်ကူတဲ့ဗီဒီယိုပေါ်မှာမူတည်ပြီးတော့ဆရာတို့ဒါကိုချိန်ပေးရမှာနော်အားလုံးတည်ကြည့်နော်ဒီမှာဝါးဖို့အတွက်ကြောင့်ဘယ်လောက်ထားရမယ်လို့ဆရာကမမေးနဲ့နော်ကိုရိုက်တဲ့ဗီဒီယိုပေါ်မှာတို့ကမူတည်ပြီးတော့ဒီမှာထားရမယ်ဆရာဗီဒီယိုကဝေးလဲဝေးတယ်နောက်ပြီးတော့သူ့ရဲ့ကာရက်တာကဒီလမ်းသွားလမ်းသွားလာလေးကပုံနေတဲ့အတိုင်းဒါမို့လို့အမြန်လုပ်တဲ့နေရာတူတယ်မို့တော့ထားပေးရတချို့ဆိုရင်900 500လောက်နဲ့လေမရဘူးရတယ် okay အဲ့ဆရာကမှအဲ့ speed 1 ပြီးရင်ဒီ effect ကိုဆရာက copy ကူးမယ်တစ်ချက်ထောက်အောင်မယ် keyboard က control ရဲ့ c ရဲ့ကိုနှိပ်တယ် copy ကူးပြီးရင်ဆရာကမှနောက်တဲ့ speed 2ကိုဆရာတို့ကလက်လျှောက်မလုပ်တော့ဘူးဒီ copy ကူးထားတဲ့ effect ကို speed 2တစ်ချက်ထောက်ပြီး keyboard က control ရဲ့ v ရဲ့နှိပ်လိုက်ရုံပဲခုနက cc 4 motion blue ကိုတစ်ချက်ထောက်ပြီးတော့ keyboard control ရဲ့ c ရဲ့နှိပ်တယ်နောက်ပြီးရလို့ရှိရင် to speed 2မှာ control v နှုတ်တယ်နောက် speed 3မှာ keyboard က control ရဲ့ v ရဲ့နှိပ်တယ်အဲ့ဒါအကုန်လုံးရောက်သွားပြီ speed 4မှာ keyboard control ရဲ့ v ရဲ့နှိပ်တယ်အဲ့ဒါဆိုရောက်မယ်နော်နောက်တစ်ခု speed 5ကိုတစ်ချက်ထောက်ပြီးတော့ keyboard control ရဲ့ v ရဲ့နှိပ်မယ်ဒီနေရာမှာမူတွေတမနေရနော်မူတွေတရာအကုန်လုံးဝါးကုန်မယ် okay အဲ့ဆက်တော့ရကြီးလိုက်မယ်အဲ့ဒါလားအဲ့အဲ့လိုမျိုးလေးဝါးပါတရာနော် okay အားလုံးမတွေ့မယ်နော်အာဒါလေးကိုဆရာဒီ speed motion လုပ်တယ်လို့ခေါ်ပါတယ်တွေ့လား okay အားကြီးနော်โอเคလာချလာတဲ့အဲမြင်လာတဲ့အမြင်လာတဲ့မြင်လာတဲ့မြင်လာတာအဲအဲ့လိုမျိုး motion design လေးอ่ะဒါဆက်တော့ဒါဘယ်လိုမျိုးလုပ်မယ်ဆိုရင်ဘယ်လိုဇုံဝင်ကန်းနေမှာအများကောင်းလဲဆရာအရှိအပြောတဲ့အချိန်မှာတနက်ပြည့်တဲ့ဇုံဝင်ကန်းနေမှာတနက်လှူတဲ့ခါမှာရှူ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 ဒုံအဲတချို့စက်ကားတွေမှာလည်းရှိတယ်ပေါ့နော်ဒီလို idea လေးတွေโอเคအဲဆိုအလုံးမရလိုက်မယ်ဆရာမအတန်လေးအတန်ဖတ်လေးထည့်လိုက်ရမယ်ဆရာအတန်အမီတတိအတန်လေးဆရာလောက်တာပြည့်တယ်နော်အဲ့ဒီအတန်ထည့်လိုက်မယ်အဲ့ဒီအတန်လေးထည့်မယ်တို့တော့ကြောင်မလို့အဲ့ဒီအတန်အားကြီးကြီးမယ်နော်okay အဲ့ဒီမှာကြည့်အတန်အဲ့လိုအတန်နဲ့ဟိုပါဖြစ်တယ်ဆိုတော့ဒီကနေနောက်ဆုတ်ကြည့်လိုက်ပါဦးအတန် okay အဲ့ဒီမှာဆရာအတန်ကိုတီးဖက်ပြမယ်အားလုံးသိချလာကြောက်ကြည့်နော်စိတ်ဝင်စားတဲ့ဘန်းရောက်လာပြီမှာဆရာရဆရာကူဗီဒီယိုထည့်လိုက်တဲ့ခါမှာဗီဒီယိုနဲ့အတန်နဲ့ကတို့အောင်ခွင့်ရဖြစ်တော့လားမဖြစ်ဘူးမဖြစ်တဲ့ကြောင့်မို့ဆရာတို့မှာအတန်ကိုဒီဒီဒီမှာဆက်ဒီရှေ့ဟာတော်တော်နည်းနည်းအကွာလောက်ကိုမယူတော့ဘူးအဲလောက်လောက်အဲလောက်လောက်မယူတော့ဒါအတန်ပုံမူဒီဆရာတိဖြစ်အောင်လို့တော်တော်မယူဆရာတို့မှာဒီဟာလေးဖြတ်ပြီးတော့ trying to move position wall နဲ့ဖြတ်လိုက်တယ်ဖြတ်ပြီးတော့ဒီအတန်လေးကိုဆွဲချင်ကြည့်အောင်မယ် okay ကြည့်ကြည့်မယ်နော်အဲ့ဆိုမရသေးနဲ့နောက်ဆုံးမှာကွာအဲ့ဆိုမရတော့ဘူးအဲ့ဆိုမရတော့သူတို့အဲ့ဆိုအတန်ကိုတို့ဘယ်လိုယူမလဲတရားကြည့်မယ်နော်ဆရာချိန်ရမကြည့်ရှူးရှူးဆိုတဲ့အတန်လေးဆရာလိုချင်တာဟောနော်ဒီကြားထဲမှာရှူးရှူးဆိုတဲ့ဟာလေးတို့လိုက်ထည့်တော့မှာကွာရှုပ်တယ်ကြည့်မယ်နော်အားလုံးကြည့်မယ်နော်ကြည့်ဦးအဲ့ဒီနားမှာဒီနားမှာတော့အတန်ကြီးကြီးပဲဒီနားအတန်လေးဒါလေးဆွဲချိုးကြည့်လိုက်မယ်ရှိုးကြည့်လိုက်မယ်မဟုတ်သေးဘူးရာဆိုရင်အဲ့ဒါနေနောက်ဆုံးမယ်
အဲ့ဒီမှာအတန်တွေ့ရတယ်လားအဲ့လမ်းလျှောက်တဲ့အတန်တွေ့လားအဲ့ဆိုဆရာအဲ့ဒီအတန်ကိုဆရာကမှဒီ inner နေရာမှာထားပြီးတော့ဆရာကမှ keyboard ကနေ control ရဲ့ဒီရဲ့ shape တွေနှိဖြတ်တယ်နောက်တစ်ခုဒီကြားထဲမှာ keyboard control shape ဒီရဲ့နှိတယ်အဲ့ဒီအတန်ကိုလိုချင်တာအဒီအတန်ကိုလိုချင်တာ okay เนาะအဲ့ဒီကြည့်မယ်နော်အဲ့ဒီအတန်ကိုဆရာကမှ copy ယူပြီးတော့ဒီကြားထဲမှာလျှောက်ဖြတ်မယ်ဒီဒီ speed တွေပေါ်တင်မယ်ဟိုဒီ speed 1ကိုဆရာတို့ဒီအတန်ထည့်မယ် keyboard control ရဲ့ဒီရဲ့နှိမယ်အဘိဒီတောင်ဆရာဒီကြားထဲမှာထည့်လိုက်တယ်နော်โอเคနော်နောက်တစ်ခုဒီကြားထဲမှာထည့်ကြည့်လိုက်မယ်နားထောင်ကြည့်မယ်အဲဒီကြားထဲမှာထည့်မယ်နော်နောက်တစ်ခုဒီကလာတယ်ဒီကလာတာဒီကြားထဲမှာထည့်မယ်ဒီမှာထည့်ရပြီးသားဆိုကိစ္စမရှိတော့ဘူးနောက်တစ်ခုဒီကြားဒီမှာဒီနာဒီဗီဒီယိုစပီဒ2စပီဒ3ဒီမှာအဲ့အတန်ထည့်မယ်ကွန်ထရိုးရဲ့ဒီရဲ့ကူးပြီးတော့ဒီဘက်ကြားထဲကော့ဆွဲလိုက်မယ်အဲနောက်တစ်ခုနောက်ပြီးဒီစပီမှာစပီဘလောက်ရောက်အောင်မယ်စပီဖိုးကီဘတ်ကွန်ထရိုးဒီရဲ့နှိမ့်မယ်နှိမ့်ပြီးပါလို့ရှိရင်ဒီအောက်တစ်ပုတ်ကွာသွားမယ်စပီဘလောက်လဲစပီ4ဒီနားမှာအဲဒီနားမှာဆိုသူဒီနားလေးမှာထားမယ်အဲစပီ5ဒီနားမှာစပီ5အဲ့တော့ဒီနားမှာဒီနားမှာကီဘတ်ကွန်ထရိုးရဲ့ဒီရဲ့နှိမ့်မယ်အတန်အောင်ပဲဖြတ်လိုက်တာနော်ဆရာတို့ယူထားရနော်အကြည့်လိုက်မယ်ဟောတို့အတန်လွတ်တာဟောလို့မဟုတ်ဟာရှုပ်ကိုအတန်နဲ့ရှုပ်အဲ့တော့ဒီအပေါ်အတန်အောင်ဆရာတို့ကဘာလုပ်မလဲဆိုရင်အဲအဲ့တော့ဖြတ်ထုတ်လိုက်မယ်ကွာဖြတ်ထုတ်ပြီးဒီကြားတဲ့အတန်တွေပဲဆက်ခါယူထားလိုက်မယ် Okay အတန်တွေတော့မရပါဘူးလားရပါပြီနော်နည်းနည်းရှုပ်သွားတယ်အတန်တွေရောရပါရဲ့နော် Okay အဲ့ဆိုရတာအတန်တွေဆရာဒီကြားထဲမှာရွှိရွှိဆိုအတန်လေးထည့်ရနော်Okay အဲ့ဆိုရမယ်နော်အဲ့ဆိုဒီမှာဒီမှာဆိုရင်ကွာဒီမှာရှေ့အတားလေးနေဆွဲလိုက်ဒါလေးရှေ့အတန်သူ့အတန်လေးမှာပါနေဒုံဒုံဒုံဆိုကြည့်ချင်တာတော့ကြည့်ရအောင် Okay ရပြီအဲ့ဆိုဒီရရှွှိရှွှိဆိုအတန်လေးရပြီတို့လားအဲ့ဒီမှာဆိုဆရာကဒီအတန်လေးတွေမှာဆိုဒီဟာလေးဒီလိုလေးဆက်လိုက်ကွာဒါလေးဆက်မယ်ဒါလေးကိုဒါလေးဆက်မယ်ဒါသူတီလုံးတန်ပါတယ်လို့အဲ့ဒီရွှေရွှေတန်လေးယူပြီးကိုတခြားတီလုံးလေးတကွအောင်ထည့်လို့မရဘူးလားရတယ်ဆရာဒီမှာရွှေရွှေတန်လေးပဲလိုချင်တာတခြားဘာတန်မှမလိုချင်ဘူးညာပါဗျာကိုကိုလိုစားနေနေမှာကွာမယူတော့ဒီရွှေရွှေတန်ပဲတို့ယူတော့မယ်Okay အဝင်တို့တခြားအတန်တော့ဟောဆရာဟိုအရင်တော့ပေးထားတဲ့ဗီဒီယိုတွေထဲမှာရှိမယ်အဲ့ဒီအတန်တွေကိုပဲတို့ယူပြီးတော့ထည့်လိုက်တော့ Okay เนาะတခြားအတန်ကဟိုဆရာအရင်တော့သင်ခန်းစာတွေထဲမှာပေးထားတဲ့အတန်တွေရှိတယ်အဲ့ဒီမှာအဲ့ဒီဟာတွေအဲ့ဒီမှာအဲ့ဒီတန်စီလေးတွေပဲကောက်ထည့်လိုက်တော့အဲမရတော့ဒါပါလေအဒါတော့ဒီတိုင်းထည့်လို့မရအောင်အဲ့တန်ထည့်စုပါပဲဒီတန်ထည့်မယ်အဲ့ဒီတန်ထည့်လိုက်တော့ကိုကြိုက်နေတဲ့တန်ကိုအထည့်လိုက်တော့เนาะokay အဲ့လိုဆိုရပြီနော်ဒါအတန်လေးကိုဆရာဖျက်ပြပေးတာအတန်ပိုင်းဆိုင်ရာလေးအဲ့ဒီဒီမှာကျတော့ဆရာတို့မှာokay အဲ့မှာတော့ okay အဲ့ဆိုအလုံးမနားလဲလိမ့်မယ်နော်ဒါအတန်တူပြတယ် okay အဲ့မှာဆရာတို့မှာ color change နဲ့ဘာညာတော့ဆရာတို့မှာ adjust layer တော့မယ် new မှာ adjustment layer ကိုသွားမယ်သွားပြီးတော့ဒီမှာ color calculation ကနေပြီးတော့ကာဘန်ကိုသွားမယ်သွားပြီးတော့ဆရာတို့မှာ color လေးတွေလိုမျိုးလေးတွေအဲ show မယ်နောက်ပြီး red blue တင်မယ်အဲနောက်ပြီး green တင်မယ်အဲအဲ့လိုလေးဆရာကိုယ်က color လေးချိန်ပါတော့နောက်ပြီး new မှာ solid ကိုယူမယ် solid ယူရဆရာမှာငငကြားပေါင်းအရှင်လုံးမယ်အဲအဲ့ဒါတော့ဆရာလုံးနေရတဲ့ color ချိန်နေ design လေးပေါ်မူတည်ပြီးတော့အမှဒါလေးကိုယူပေးတယ် okay အဲ့ဆိုရင်အားလုံးပဲရလိုက်မယ်ပြီးတော့ဒီသင်ခန်းစာဒီဟာပြုလုပ်တဲ့နည်းလမ်းလေးကမခက်ပါဘူးလွယ်ပါတယ်နော်အသေးသေးလေးချောက်ကြည့်ပါနော်ဆရာလွတ်တာမျိုးအစားအနေလေးချောက်တရားကြည့်ပါနော် okay အဲ့ဆိုလို့ရှိရင်ဆရာဒီပြုလုပ်တဲ့နည်းလမ်းလေးကိုဒီနားမှဒီရန်နာလိုက်ပါတယ်